Make it clap. မျက်နှာလည်းမလန်းပါလားဘေဘီကဘာဖြစ်လဲပြောမပျော်လို့လားဘေဘီတငယ်ချင်းတွေကိုခေါ်ပေးရမှာဟမ် နည်းနည်းပင်ပန်းနေလို့ သင်မန်းလို့လား ဒီနေ့တနေ့ကောင်ရှောက်သွားထားလို့ ဩအမအဲ့ဆိုကိုကြီးတို့ဒီတစ်ခါကိုရင်ကြံမယ်လို့နော် ကိုကြီးတော့ချင်တော့လေဘေဘီရရ ရပါတယ်ဘေဘီပင်မန်းနေလို့ဆိုဟောဒီဟိုကကိုကြီးမန်နေဂျာနဲ့တော့စကားလေးပြောဖို့တော့ရှိရကိုကြီးခဏတော့သွားလိုက်မယ်ပြီးရင်ကိုကြီးပြန်လာခဲ့မယ်ပြီးရင်ပြန်မယ်နော်ဒီခဏလေးဆောင်မရရမှာနော်ဖြစ်တယ်မလားပြန်လာခဲ့မယ်နော် I don't ever slow up, no I don't take shit. I got no love for the fakeness. If you wanna play tough, I wanna hate this. Or don't show Hey, ပြန်လဲပြင်းနေလားအကိုနဲ့လာ join ပါခြေလိုက်တော့ကွာအကိုတော့မကြားလို့လားအကိုကရိုးသားခင်တယ်လို့ပါမိခင်ဆိုပြီးအကိုနာမည်ကတောင်းချုံမင်းနာမည်က ရှင့်ပြောမင်းကျမဘယ်သူနဲ့မှခင်ချင်စိတ်မရှိဘူးရှင့်ကမတက်ချင်နေတော့လိုက်တော့ အဲ့လိုမလုပ်ပါနဲ့အကိုကိုအတိမတ်ပြုရစေအကိုနဲ့ချီရစေရလို့လာပါချီရစေရလို့နော် ဘာလုပ်တာလဲ ဟုတ်ပါချီရစေရ ဘာလုပ်တာလဲ ချီရစေ မင်းဒီဝိုင်းမှာပါလာလို့တာဟမ်ရှေ့ဟုတ်ဒီကောင်ရှေ့ကိုဘာလာပြောနေရလဲ ဟာအေးဆေးဘောမဟုတ်ကျွန်တော်က မင်းမူးနေမင်းဝိုင်းမှာမင်းအေးဆေးသွားနေလိုက်တော့နော်မင်းလည်းပြဿနာမတက်ချင်မသွားတော့ရှေ့သွားမှာ မဟုတ်ဘူးကျဲကျွန်တော်ဟောမဟုတ်နေရောဟုတ်ပါနေရောဒီကြရလဲဗျာဘာကြီးတော့ခိုင်းများနေရလဲအေးဆေးဘောဘာဖြစ်နေရလဲဟာတော့မေး ဘေဘီနေရောဒီနေ့ကိစ္စကိုနမူနာယူပြီးတော့ဘေဘီနောက်ဆိုရင်ကိုကြီးမပါဘဲနဲ့ဘားတွေကလပ်တွေ KTV ဘာတခုမှမသွားရအောင်နော် ရွှေတော့ဘယ်တော့အဲ့လိုမျိုးသွားဘူးလို့လဲပြီးတော့ဒီနေ့ကိစ္စကလည်းဘေဘီနဲ့ဘာမှမဆိုင်ဘူးလေ ကိုကြီးသိပါတယ်ဒါပေမဲ့ကိုကြီးဘေဘီကိုပြောပြီးပြီဘေဘီကိုတခြားကောင်တွေကမျက်လုံးနဲ့ကြည့်တာကိုကြီးမကြိုက်ဘူးအခုတော့ကိုကြီးပါနေလို့နော်ကိုကြီးကမပေါဆိုဒီကောင်တွေဘေဘီကိုဘယ်တော့ဒီအတင်းရဲလာမလဲဆိုကိုကြီးတွေးတော့မတွေးရဲဘူး စိတ်လျှော့ပါကိုကြီးဘေဘီတို့ကဒီနေ့မှရှားရှားပပတနေကုန်ပြောရတယ်လေခုလိုပြောဖို့ကောင်းတဲ့အချိန်လေးတွေကိုဒီလိုဘာမဟုတ်တဲ့ကိစ္စနဲ့စိတ်ညစ်ခံပြီးဖြတ်တမ်းမလို့လားစိတ်လျှော့ပါခုလည်းဘာမှမဖြစ်ဘူးလေနော် ဟုတ်ပါပြီဗျာ sorry ကိုကြီးစိတ်တူတာလို့ အဲ့ဆိုဘေဘီတောင်းမယ်ခဏနော်ကောင်းလေစိတ်တူပြီးရှောက်မောင်းနေတယ်ဖြည်းဖြည်းမောင်းနော်ဘေဘီစိတ်ချမယ်နော်ဟုတ်ဘေဘီကိုအိမ်ပြန်ရအောင်ဖုန်းဆက်အောင် စမ်းပါမောပြီ ဘာမှမဖြစ်နော်ဒီနေ့စိတ်ချမယ်နော်